ဖအေတူအမေခွဲညီကိုမောင်နှမတွေကိုအကာအကွယ်ပေးရင်းအမုန်းစကားတွေရပ်တန့်ပေးဖို့မေတ္တာရက်ခံလိုက်တဲ့အိမ်ချစ်ပရိသတ်တွေရဲ့အချစ်တော်အဆိုတော်အိမ်ချစ်ကတော့သူမရဲ့မိသားစုဝင်တွေအထူးသဖြင့်သူမရဲ့ဖအေတူအမေခွဲတွေဖြစ်ကြတဲ့မောင်လေးညီမလေးတွေနဲ့ပတ်သက်ပြီးအများပြည်သူရှေ့မှာရက်တီကအကာအကွယ်ပေးလိုက်တဲ့လုပ်ရက်တစ်ခုကိုပြုလုပ်လိုက်ပါတယ်ကိစ္စရဲ့နောက်ခံအကြောင်းရင်းမှာတော့ဖခင်တူမိခင်ကွဲမောင်နှမတွေရဲ့အင်တာဗျူးအောက်မှာပရိသတ်ချို့ရဲ့အမုန်းစကားတွေဝေဖန်မှုတွေကိုမြင်တွေ့လာရတာကြောင့်ဖြစ်ပါတယ်အဆိုတော်အိမ်ချစ်ကဒီလိုအပြုသဘောမဆောင်တဲ့မှတ်ချက်တွေကိုစိတ်မကောင်းစွာနဲ့ပဲရပ်တန့်ပေးဖို့မေတ္တာရက်ခံလိုက်တာပါကလေးတွေကအပြစ်ကင်းစင်ကြပါတယ်လူကြီးတွေရဲ့အတိတ်ကကိစ္စတွေမိသားစုအရှုပ်ထွေးတွေနဲ့ကလေးတွေကိုဆက်နွယ်ပြီးအမုန်းစကားတွေနဲ့မှတ်ချက်မပေးကြပါနဲ့ဦးလို့တောင်းဆိုချင်ပါတယ်ကိုယ်တိုင်လည်းမိခင်တယောက်ဖြစ်လာတဲ့အချိန်မှာကလေးတွေအပေါ်သားသမီးချင်းကိုချင်းစာစိတ်ပိုရှိလာမိတယ်ငယ်ရွယ်စဉ်အချိန်မှာတော့ဒီလိုနားလည်မှုတွေမရှိခဲ့ပေမဲ့အခုချိန်မှာတော့အားလုံးကိုနားလည်ခံစားတတ်လာပါပြီလူကြီးတွေရဲ့အမှားအမှန်ကိုကလေးတွေပေါ်မှာမပုံချပေးကြပါနဲ့လို့သူမကအလေးနက်ဆိုပါတယ်ဒါအပြင်အိတ်ချစ်ကမိခင်ဖြစ်သူလဲကွယ်လွန်သွားပြီဖြစ်တာကြောင့်အတိတ်ကကိစ္စတွေကိုအကြောင်းပြုပြီးကလေးတွေကိုဆက်လက်မတိုက်ခိုက်ကြဘူးလူသားချင်းစာနာထောက်ထားပြီးငြိမ်းချမ်းစွာနဲ့ပဲရှေ့ဆက်သွားကြဖို့ကိုလည်းထပ်လောင်းပြောကြားခဲ့ပါတယ်တချိန်ကနားလည်မှုလွဲမှားစရာတွေကွဲပြားခြားနားတဲ့အမြင်တွေရှိခဲ့ပေမဲ့မိခင်တယောက်ရဲ့စိတ်ထားမျိုးနဲ့မောင်နှမတွေကိုဖိမကူညီပေးလိုက်တဲ့အင်ချစ်ရဲ့ဒီလိုရဲ့အပေါ်ပရိသတ်အချို့ကတော့အင်ချစ်ရဲ့ရင့်ကျက်မှုကိုလေးစားအားကြကြောင်းနဲ့အမုန်းစကားတွေကိုရှောင်ကျဉ်ကြဖို့ထောက်ခံမှုတွေများစွာပေးနေကြပါတယ်အမှုပညာရှင်တယောက်အနေနဲ့သာမကမိသားစုဝင်တဦးအနေနဲ့ပါရက်တီပေးလိုက်တဲ့အင်ချစ်ရဲ့ဒီခြေလှမ်းဟာပရိသတ်တွေကြားမှာအပြုသဘောဆောင်တဲ့ဆွေးနွေးမှုတွေကိုဖြစ်ပေါ်စေခဲ့ပါတယ်